ဒီကျမရဲ့နာမည်ကအဖိနွယ်ဖြစ်ပါတယ်။ကျမဟာစင်ပီတာစင်ဘောသာသနာ။နောက်ပြီးကျမတောင်သူကိုတိတ်ပံကိုလာမှနေပါတယ်။ဟုတ်ကဲ့။ဒီတလောက်ပြောမယ်ဆိုရင်တော့အရင်တုန်းကဗလာရိုင်းဒေးကနဲ့ဒီကနေ့ခေတ်လက်ရှိဖြစ်နေတဲ့ကလေးတွေရဲ့ယူဆနဲ့ဗလာရိုင်းတွေကနည်းနည်းတော့ကွာခြားတာမြင်တယ်။အရင်တုန်းကဗလာရိုင်းဒေးဆိုတာကကျမတို့ရဲ့ဘုန်းတော်ကြီးစိန်ဘလတိုင်းသူကဆိုလို့ရှိရင်မညီညွတ်တဲ့မစင်မပြေတဲ့ချစ်သူအတွေ့တွေနော်လက်ထပ်ချင်းမခံသေးတဲ့ချစ်သူတွေ့တွေတကွဲတပြားဖြစ်နေတဲ့ချစ်သူတွေအဲ့ဒီသူတွေသူကပြန်ပေါင်းစည်းပေးတယ်ပြီးတော့ပြန်ပြီးတော့ကောင်းမှုကျွန်မတို့ဘာသာရေးရလက်ထပ်ချင်းကောင်းပြန်ပေးတယ်အဲ့လိုမျိုးအဲ့ဖုန်းကြီးအဲ့လိုလှုပ်ဆောင်ခဲ့တယ်အဲ့တော့သူတို့အဲ့ဒီချိန်ခါမှာဘီရင်ကဒါတွေကိုလက်မခံသူလှုပ်တာတွေကိုလက်မခံတော့နောက်ဆုံးကြတော့အဲ့ဒီဖုန်းတော်ကြီးဖတ်တဲ့ဗလတိုင်းကိုခုံးဖြတ်ပြီးတော့အသေးခံသွားရှာတယ်အဲ့ဒါကျမသိတဲ့လောက်ပြောရတာပေါ့နော်အချင်းချုပ်လေးပေါ့ဒါမှဒီကနေ့ခေတ်ဖြစ်နေတဲ့ဗလတိုင်းတွေကကွာခြားချက်ကဘာလဲဆိုတော့ဒီကနေ့ကျမတို့ကလေးတွေယူဆနေတဲ့ဗလတိုင်းတွေเนี่ยကွာခြားမှုလေးတွေရှိတယ်အခုကတော့အခုခေတ်ကလူငယ်တွေကအဲ့ဒီနေ့ကိုFebruary 14ရက်နေ့ကဖတ်တဲ့ဗလတိုင်းတွေကိုအသေးခံတဲ့နေ့ကိုတို့ကချစ်သူများနေ့ဆိုတာအလုံးကအားလုံးကိုအစတည်းကသတ်မှတ်တယ်။အဲ့ဒီနေ့ကိုလည်းဒီကနေ့ထိ February 14ရက်နေ့ကိုဗလတိုင်းတွေဆိုပြီးတော့ဒီကနေ့ထိသတ်မှတ်ကြတယ်။ဒါပေမဲ့ဒီကနေ့ February 14ရက်နေ့ကိုသတ်မှတ်တဲ့ဗလတိုင်းတွေကတမျိုးဖြစ်နေတယ်။ဘယ်လိုတမျိုးဖြစ်နေလဲဆိုတော့ကလေးတွေကအတွဲတွေနဲ့သွားမယ်။ဒီနေ့ချစ်သူတွေလက်ဆောင်ပေးမယ်၊ချောကလက်တွေပေးမယ်။အဲ့ဒါတို့ကဗလတိုင်းတွေပေါ့အဲ့ဒီချစ်ကြတယ်။ဒါမှချစ်ပါတယ်ချစ်ပါချစ်လို့ရပါတယ်လွဲမမှုရှိဖို့အရေးကြီးတယ်ဒီကနေ့လူငယ်တွေကရှင်းတယ်ဗလတိုင်းတည်းကဘာလဲဆိုတော့တို့ကအတွဲတွေသွားကြတယ်ဟိုတယ်မှာတွေသွားကြတယ်တဲခိုးကြတယ်ဟိုပျော်ပွဲစားတွေထွက်ကြတယ်အခုလိုချောင်းသားတို့ဘာတို့ပေါ့လို့နေမှာအပန်းဖြေရတဲ့နေရာမှာတွေပတ်စံတက်နိုင်ရတက်နိုင်တယ်လို့တက်နိုင်တဲ့လူတွေသွားကြတယ်လာကြတယ်အဲ့လိုသွားလာတဲ့ချိန်ခါမှာချစ်သူကတော့ချစ်သူပဲပေါ့သွားကြတယ်ဒါပေမဲ့ချစ်သူထက်နယ်ပယ်ထက်လွန်ကျွန်သွားတော့မာယွင်းမှုတွေဟာဖြစ်လာတယ်အဲ့ဒီမာယွင်းမှုရဲ့နောက်ွယ်မှာဘာတွေပြန်ပါလာလဲဆိုတော့ဒုက္ခဆိုတာပြန်လဲပြန်တွေ့ဆုံကြရတယ်ဒါမဲ့ဒီကနေ့ကလေးတွေဟာအဲ့ဒီအတွေးတွေမဝင်ကြဘူးသူတို့ကပျော်ဖို့လောက်ပဲချစ်သူချစ်သူဆိုတော့အဲ့လိုနဲ့ပျော်ဖို့လောက်ပဲသူတို့ပျော်မွေ့မှုတစ်ခုတော့ပဲတက္ကန္တပျော်မွေ့တာပဲတက္ကန္တပျော်ရှင်တာပဲသူတို့ကအဲ့ဒါလေးပဲမြင်တယ်ဒါမဲ့ကျမတို့လူကြီးတွေနေတာမြင်တာတော့အဲ့ဒါလိုအမြင်မျိုးလေးတွေဟာမာယွင်းနေတယ်လို့ထင်တယ်။အဲဒါအဲ့လိုမျိုးမဖြစ်အောင်ဒီလိုနေမျိုးမှာကိုစီလေးနဲ့ကိုကန်းလေးနဲ့ချစ်သူတော့ချစ်သူကိုသွားကြပါလာပါရပါတယ်။ဒါပေမဲ့ခုနပြောသလိုစီးပုံမလွန်ဖို့အရေးကြီးပါတယ်။တတိထားကြပါ။လူငယ်တွေအဲ့လိုပြောချင်ပါတယ်။တတိပေးချင်ပါတယ်။ဟိုအပြော်လဲမကျူးကြပါနဲ့။စီးနဲ့ပုံနဲ့သွားပြီးပြောပါ။စီးပုံတွင်းမှာနေပါ။စီးပုံတွင်းမှာစီးနဲ့ကန်းနဲ့ချစ်ကြပါလို့ပြောစီချင်ပါတယ်။အဲ့လိုစီးကြော်ဝိုင်းခုနပြောသလိုနောက်ပိုင်းပါလာတဲ့ဒုက္ခကိုတော့ရင်ဆိုင်ရမှာဖြစ်ပါတယ်။အဲ့ဒါလိုဒုက္ခတွေမမြင်ဆိုင်ရအောင်ဒီချစ်သူများနေ့မှာချစ်သူအတွဲလေးတွေသတိထားရှောင်ကြဉ်ကြဖို့သတိပေးချင်ပါတယ်။အေးခုခေတ်လူငယ်တွေကိုအဖြစ်တော့တက်ကြီးတွေရွယ်တွေရောက်လာတဲ့ခါကျအချိန်မှာဒါတို့သမီးတို့ကိုမြီးလေးတွေကိုအားလုံးသတိပေးချင်တာကခဏပြောသူလိုပဲအပျော်မကျူးပါနဲ့အပျော်ထက်မလွန်ကဲပါနဲ့စီးပုံတွင်းမှာမလွန်ကဲပါနဲ့တတိရှိကြပါသွားတာသွားပါလာတာလာပါပြောတာပြောပါခဏပြောလို့တတိတရားလေးနဲ့ပြောကြတတိတရားလေးနဲ့သွားကြစီးပုံတွင်းမှာနေကြဖို့အဲ့ဒါလေးတော့အဖြစ်မှာကြချင်ပါတယ်မာမာရွင်ရွင်မဖြစ်ကြဖို့တတိအမြဲရှိဖို့လည်းမှာကြချင်ပါတယ်နောက်တစ်ခုကအဲ့ဒါခဏပြောသူလိုပဲပစီပုံနဲ့လွန်သွားပြီးအပျော်ကျူးရင်တနေ့ဒုက္ခဆိုတဲ့အရာတစ်ခုနဲ့ရင်ဆိုင်ရမှာစိုးရိမ်တဲ့အတွက်ကြောင့်မလို့သားတို့သမီးတို့မြီးတို့ကိုအားလုံးသတိပေးချင်ပါတယ်